မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ19ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ပန်ဝါမြို့ကို KIA နဲ့ PDF များပါဝင်တဲ့ပူးပေါင်းတော်လှန်ရေးတပ်များကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဘာလ18ရက်နေ့ညနေ9:00နာရီအချိန်မှာပန်ဝါမြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းများနဲ့နေကြားဆောင်တပ်စခန်းများကို KIA တပ်များကဝင်ရောက်တိုက်ခတ်ခဲ့ပြီးတော့ည9:00နာရီအချိန်မှာပန်ဝါမြို့ကိုအပိသက်တိုက်ခိုက်သိမ်းပိုက်ရရှိသွားပြီလို့သိရပါတယ်ဒီကနေ့မနက်အစောပိုင်း12:00နာရီအချိန်မှာတော့ပန်ဝါမြို့အတွင်းကို KIA ဦးဆောင်တဲ့တော်လှန်ရေးတပ်များကချီတက်ပြီးတော့ဝင်ရောက်လာခြင်းဖြစ်ကြောင်းသိရှိရပါတယ်။မနေ့ကညနေ9:00နာရီမှာတိုက်ပွဲအပြင်းထန်ဖြစ်ပါတယ်။ပြည်သူစစ်တွေလည်းအဝတ်အစားတွေလဲပြီးတော့ထွက်ပြေးသွားကြတယ်။ည9:00နာရီမှာပန်ဝါမြို့ပတ်လည်မှာရှိတဲ့စခန်းတွေအကုန်လုံးကိုသိမ်းပြီးသွားပြီ။စခန်းတွေမီးလောင်နေတာကိုမြင်နေရတယ်။ဒီမနက်12:00နာရီမှာတော့ KIA စစ်သားတွေချီတက်တန်းစီပြီးတော့ဝင်လာပါတယ်လို့ပန်ဝါမြို့ကပြည်သူတို့ကရှင်းပြထားပါတယ်။ KIA ရဲ့သတင်းအရင်းမြစ်ကလည်းစစ်ခွေးစခန်းတွေကုန်ပြီးမရှိတော့ဘူး။ရှင်းလင်းရတော့လောက်အောင်မယ်လေချောင်းတတိထားရပါမယ်တိုင်းစီရရှိတဲ့လက်နက်ခဲယမ်းတွေကများပါတယ်စစ်ခွေးနဲ့ပြည်သူစစ်တွေထွက်ပြေးသွားတာတွေလည်းရှိတယ်လို့ပြောဆိုထားပါတယ်ပန်ဝါမြို့ကိုအခုအော်တိုဘာလဇန်ပိုင်းမှာ KIA ကစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ရပ်ပိုင်းအတွင်းမှာပန်ဝါမြို့ကိုသိမ်းပိုက်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ပန်ဝါမြို့ကစစ်ဘေးရှောင်ကြတဲ့ပြည်သူများဟာတရုတ်ဘက်ကနယ်စပ်ဂိတ်ပိတ်ထားခြင်းကြောင့်တရုတ်မြန်မာနယ်စပ်ဂိတ်အနီးမှာဆက်လက်ပိတ်မိနေပြီးယာနဲ့ချီတဲ့ကားများဟာလည်းနယ်စပ်ဂိတ်မှာတရုတ်ပြည်ဘက်ကိုဝင်ရောက်ခွင့်ရရှိရေးအတွက်ဆောင်ဆိုင်နေကြဆဲဖြစ်တယ်လို့သိရပါတယ်။ပန်ဝါမြို့ကိုစစ်တပ်လက်အောက်ခံစကုံတင်ရဲဦးဆောင်တဲ့ကချင်အထူးဒေသတစ်နယ်ခြားဆောင်တပ်များကထိန်းချုပ်ခဲ့ခြင်းဖြစ်ပြီးတော့ယခုအခါမှာတော့ KIA ကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့ကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့ဌာနချုပ်တည်ရှိရာလိုင်ဇာမြို့အနီးလမိုင်းရန်ကျေးရွာကိုစစ်ကောင်စီကဒီကနေ့မနက်ပိုင်းမှာတိုက်လေယာဉ်များနဲ့ဘုံကျဲတိုက်ခိုက်ရာပြည်သူ2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အော်တိုဘာလ19ရက်နေ့မနက်10:17မိနစ်နဲ့10:14မိနစ်အချိန်တို့မှာတရုတ်လေတပ်ကနေMiG 29တိုက်လေယာဉ်နဲ့ KIO ဌာနချုပ်လိုင်ဇာမြို့အနီးကိုဘုံများကျဲချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဘုံကျဲမှုကြောင့်ပြည်သူ2ဦးသေဆုံးခဲ့ကြောင်း KIA ရဲ့သတင်းအရင်းမြစ်ကရှင်းပြပါတယ်။ဒီမနက်လိုင်ဇာအနီးမှာရှိတဲ့လမိုင်းရန်ရွာကိုဘုံနှလုံးကျဲချတာလင်မယား2ဦးသေဆုံးသွားပါတယ်။တိုက်ပွဲမဖြစ်ဘဲနဲ့ရွာကိုဘုံကျဲသွားတာလို့ KIA ရဲ့သတင်းအရင်းမြစ်ကပြောကြားထားပါတယ်။တရုတ်နိုင်ငံဘက်ကစစ်ကောင်စီရဲ့လေယာဉ်ကိုမီးကြီးနဲ့အချက်20ပြစ်ဖောက်သတိပေးမှုများလှုံ့ဆော်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရဲ့လေယာဉ်ကတရုတ်နိုင်ငံဘက်ကိုအလွန်နီးကပ်စွာပြန်တန်းလာတဲ့အတွက်မီးကြီးပြစ်ဖောက်သတိပေးခြင်းဖြစ်တယ်လို့လည်းသိရပါတယ်။တရုတ်ဘက်ကမီးကြီးအချက်20လောက်ပြစ်ဖောက်တယ်စစ်လေယာဉ်ကတရုတ်ဘက်အချမ်းကိုအရန်ကပ်ပြီးတော့ပြန်တန်းနေလို့မီးကြီးတွေနဲ့ပြစ်တာလို့လိုင်ဇာမြို့ကစီရေးသတင်းအရင်းမြစ်ကရှင်းပြပြောဆိုထားပါတယ်။ကချင်ပြည်နယ်မှာ KIA ကဇူလိုင်လနယ်ကစတင်ပြီးတော့စစ်စင်ရေးများကိုစတင်ကကချင်ပြည်နယ်တဝန်းလုံးမှာရှိတဲ့စစ်ကောင်စီတပ်စခန်းများနဲ့မြို့များကိုတောက်လျှောက်တိုက်ခိုက်သိမ်းပိုက်လျက်ရှိပြီးတော့ဒီကနေ့အော်တိုဘာလ19ရက်နေ့မနက်အစောပိုင်းမှာကချင်ပြည်နယ်တရုတ်မြန်မာနယ်စပ်အနီးမှာရှိတဲ့ပန်ဝါမြို့တစ်ခုလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့မန္တလေးမှာရှိတဲ့တရုတ်နိုင်ငံကောင်စစ်ဝင်ရုံးချုပ်ကိုမနေ့ကညနေပိုင်းမှာပြစ်ခတ်ခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကအော်တိုဘာလ18ရက်နေ့ညနေ9:45မိနစ်ဝန်းကျင်အချိန်ချမ်းမြသာစီမြို့နယ်83လမ်းတိတ်ပံလမ်းနဲ့ငူးရွှေဝါလမ်းကြားမှာရှိတဲ့တရုတ်ကောင်စစ်ဝင်ရုံးအတွင်းကိုပြစ်ခတ်ခံရခြင်းဖြစ်ပြီးတော့ပောက်ကွဲတံလဲကျဲလောင်စွာထွက်ပေါ်ခဲ့တယ်လို့သိရပါတယ်။ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်ပြည်သူစစ်နဲ့ပြူစောတိများလိုက်ပါလာတဲ့ double cab စစ်ကားတစ်စီးဟာလည်းအတင်းမောင်းပြေးသွားခဲ့တယ်လို့မျက်မြင်တွေ့ရှိသူတချို့ကပြောပါတယ်။မန္တလေးတရုတ်ကောင်စစ်ဝင်ရုံးတည်ရှိတဲ့နေရာဟာစစ်ကောင်စီတပ်ဖက်ဝင်များနဲ့ပြူစောတိများကဂိတ်ချစစ်ဆေးမှုများကင်းလဲမှုများမကြာခဏဆိုသလိုရှိနေရာမနေ့ကညနေပိုင်းပြစ်ခတ်မှုဖြစ်ပွားချိန်မှာလဲမန္တလေးမြို့ပေါ်မှာစစ်တပ်နဲ့ပြူစောတိများဂိတ်ချမှုများနဲ့ကင်းလဲမှုများရှိနေခြင်းဖြစ်တယ်လို့သိရပါတယ်။ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်တရုတ်ကောင်စစ်ဝင်ရုံးရှေ့ကလမ်းများကိုစစ်ကောင်စီတပ်များကလာရောက်ပိတ်ဆို့သွားတယ်လို့သိရပါတယ်။အဲ့ဒီဘက်နားတွေကအင်မတန်လုံခြုံရေးကောင်းတဲ့နေရာတွေပါမနေ့ကညနေ9:50ဝန်းကျင်လောက်မှာပောက်ကွဲတံအကျယ်ကြီးကြားရတယ်။အဲ့ဒါဖြစ်ပြီးတော့ပြည်သူစစ်တွေလိုက်ပါလာတဲ့ DC စစ်ကားတစ်စီးအတင်းမောင်းပြေးသွားတာအခင်းဖြစ်တဲ့နေရာကိုသွားတာမဟုတ်ဘူးတရုတ်ကောင်စစ်ဝင်ရုံးနဲ့စန့်ကျင်ဘက်ကိုမောင်းပြေးတာအဲ့ဒီဘက်ကလာတဲ့သူတွေကိုမေးကြည့်တော့မှတရုတ်ကောင်စစ်ဝင်ချုပ်ရုံးကိုDC စစ်ကားပေါ်ကနေပြစ်သွားတာလို့ပြောတယ်လို့မနေ့ကဖြစ်စဉ်ကိုမျက်မြင်တွေ့ရှိခဲ့တဲ့မန္တလေးသားတို့ကပြောဆိုခဲ့ပါတယ်မနေ့ကညနေပိုင်းမှာမန္တလေးတရုတ်ကောင်စစ်ဝင်ချုပ်ရုံးအနီးမှာရှိတဲ့လမ်းများယာယီပိတ်သွားခဲ့ပြီးတဲ့နောက်အဲ့ဒီအနီးနားကိုတွားရောက်ရန်ခတ်ခဲတဲ့အတွက်ပြစ်ခတ်ခံရပြီးနောက်ဆက်တွဲအခြေအနေတွေကိုတော့မသိရှိရတော့ဘူးလို့ပြောပါတယ်စစ်ကောင်စီနဲ့တရုတ်တန်ယုံနှစ်ဖက်စလုံးကလည်းတစုံတရာသတင်းထုတ်ပြန်ခြင်းမရှိသေးဘူးလို့သိရပါတယ်မန္တလေးမှာမဘာသာများအမျိုးသားရေးအစွန်းရောက်များနဲ့ပြူစောတိများကတရုတ်ရဲ့ဝင်ရောက်ဆွတ်ဖက်မှုကြောင့်ရှမ်းမြောက်ဒေသတစ်ခုလုံးကို MNDAA TNLA အပါအဝင်မြောက်ပိုင်းမဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်သွားခဲ့တယ်ဆိုပြီးတော့
အခုနှစ်ဆန်းပိုင်းမှာတရုတ်စန့်ကျင်ရေးလှုပ်ရှားမှုများဆန္ဒပြမှုများကိုလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြောက်ရီမြို့အမှတ်9ရပ်ကွက်ရုံးမှာရပ်ကွက်အုပ်ချုပ်ရေးအဖွဲ့အချင်းချင်းစကားများရန်ဖြစ်ရာကနေပြစ်ခတ်မှုဖြစ်ပွားပြီးတော့ယာယီမှုတအုပ်တေဆုံးပြီးအခြားယာယီမှုတအုပ်ဟာလည်းအပြင်းထန်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကအောက်တိုဘာလ18ရက်နေ့ညနေ9:10မိနစ်အချိန်မှာမြောက်ရီမြို့အမှတ်9ရပ်ကွက်ရုံးမှာရပ်ကွက်အုပ်ချုပ်ရေးအဖွဲ့များကြားအချင်းချင်းစကားများရန်ဖြစ်ခဲ့ကြတယ်လို့သိရပါတယ်။မြောက်ရီမြို့မှာရပ်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်များကိုပြည်သူစစ်ခေါ်ပြူစောတိများအဖြစ်သတ်မှတ်ပြီးတော့လက်နက်များကိုတပ်ဆင်ပေးထားရာလက်နက်များနဲ့အပြန်အလှန်ပစ်ခတ်ခဲ့ကြတယ်လို့သိရပါတယ်။ပစ်ခတ်မှုကြောင့်ယာယီမှုမြေစိုးခေါ်စိုးငယ်ပွဲချင်းပြီးတိတ်ဆုံးပြီးတော့ယာယီမှုဝင်းကိုဟာလည်းအပြင်းထန်ဒဏ်ရာရရှိပြီးတော့အသက်အန္တရာယ်စိုးရိမ်ရတယ်လို့သိရပါတယ်။ဖြစ်တာကအချင်းချင်းဖြစ်ကြတာယာယီမှုတွေနဲ့ရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တွေကပြူစောထီတွေဆိုတော့လက်နက်တွေလည်းတပ်ဆင်ပေးထားတယ်။အဲ့ဒီမှာအချင်းချင်းစကားများရန်ဖြစ်ရာကနေပစ်ခတ်ကြတယ်လို့သိရတယ်။တေသွားတာကယာယီမှုကိုဆုံးငယ်သူကခေါင်းထိပြီးတေသွားတယ်။ဒဏ်ရာအပြင်းထန်ရပြီးတော့တေမလို့ဖြစ်နေတာကယာယီမှုဝင်းကိုပါလို့ဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်။ပြစ်ခတ်မှုဖြစ်ပွားပြီးတော့တေဆုံးသွားတဲ့ယာအိမ်မှုစိုးငယ်ရဲ့အလောင်းကိုမြောက်ရီမြို့ဆေးရုံကြီးရင်ခွဲရုံကိုတင်ပို့ပြီးတော့ဒဏ်ရာရရှိတဲ့ယာအိမ်မှုဟာလည်းဆေးရုံမှာအသက်လုပြီးတော့ကုသနေရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်း TNL သိမ်းပိုက်ထားတဲ့နောင်ချိုမြို့ကိုစစ်ကောင်စီကတိုက်လေရင်နဲ့နှစ်ကြိမ်လာရောက်ဘုံကျဲချခဲ့ရာကလင်းငယ်2ဦးအပါအဝင်ပြည်သူ3ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အော်တိုဘာလ19ရက်နေ့မနက်9:15မိနစ်ဝန်းကျင်အချိန်နောင်ချိုမြို့တောင်ရက်ကွက်အတွင်းကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာလေရင်နဲ့နှစ်ကြိမ်လာရောက်ဘုံကျဲတိုက်ခတ်ခဲ့ရာကလင်းငယ်2ဦးအပါအဝင်ပြည်သူ3ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာအပြင်းထန်ရရှိကနေအိမ်18လုံးထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်စစ်ကောင်စီတပ်ရဲ့လေရင်နဲ့ဘုံကျဲချမှုကြောင့်တောင်ရက်ကွက်မှာရှိတဲ့ဦးကျော်ရဲ့နေအိမ်ပေါ်ကိုကြောက်ပောက်ကွဲပြီးအိမ်ပိုင်ရှင်ဦးကျော်၎င်းရဲ့သမီး2ဦးဖြစ်တဲ့မကျော်စုဝေနဲ့မခင်နဒီကျော်တို့3ဦးသေဆုံးသွားခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ဒီကနေ့မနက်9:25မိနစ်အချိန်မှာနောက်တစ်ချိန်ထပ်မံပြီးတော့လေရင်နဲ့ဘုံကျဲချခဲ့ရာဦးပြရဲ့နေအိမ်ပေါ်ကိုကြောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်ဦးပြနဲ့၎င်းရဲ့ဇနီးမငယ်ချောအပါဝင်3ဦးထိခိုက်ဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်မနေ့ကညပိုင်းကစစ်ကောင်စီတပ်ကနောင်ချိုမြို့အတွင်းကိုလေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံပြည်သူ4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီကမူဆယ်မြို့ကအပရှမ်းမြောက်မှာရှိတဲ့မြို့များအားလုံးလက်လွတ်ဆုံးရှုံးရပြီးတဲ့နောက်ဒေသခံပြည်သူလူထုများရဲ့အသက်အိုးအိမ်များပျက်စီးစေရန်ရည်ရွယ်ချက်ရှိနဲ့နေ့စဉ်လာရောက်ပြီးတော့ဘုံကျဲတိုက်ခိုက်ပြီးစစ်ရာဇဝတ်မှုကိုပြောင်းတင်းကျူးလွန်နေတယ်လို့ TNL ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကိုကန်တက်မတော် MNDAA သိမ်းပိုက်ထားတဲ့လောက်ကိုင်မြို့ကိုစစ်ကောင်စီရဲ့လေကြောင်းကဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကညတနာရီကျော်အချိန်မှာလိုင်ဇာအနီးလမန်ရန်ကျေးရွာကိုစစ်ကောင်စီကဘုံကျဲခဲ့ပြီးတဲ့နောက်တနာရီ55မိနစ်ဝန်းကျင်မှာလောက်ကိုင်မြို့ကိုလည်းလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့ပြောဆိုထားပါတယ်။ဒီနေ့မနက်တနာရီဝန်းကျင်မှာထူးခြားချက်ကလောက်ကိုင်မြို့နဲ့လိုင်ဇာအနီးတစ်ဝိုက်တစ်ချိန်တည်းမှာပဲစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။လိုင်ဇာဒေသအနီးလမန်ရန်ကျေးရွာမှာထိခိုက်သေးဆုံးမှုရှိတယ်လို့ပြောတယ်။လောက်ကိုင်မှာကြားတဲ့ဘုံကြတော့မကွဲဘဲနဲ့ကြံနေသေးတယ်လို့စီရေးနိုင်ငံရေးလေ့လာသူဦးစောဆန်ကပြောဆိုထားပါတယ်။အဲ့ဒီအခြေအနေဟာစစ်ကောင်စီကိုထိုးစစ်ဆင်တိုက်ခိုက်ခြင်းမပြုရန်တရုတ်ကဖိအားပေးနေတယ် KIA နဲ့ MNDAA ကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတပြိုင်နက်တည်းပြုလုပ်လာတဲ့ထူးခြားချက်လို့၎င်းကပြောဆိုထားပါတယ်။ဒီနေ့မနက်လိုင်ဇာဒေသအနီးမှာစစ်ကောင်စီရဲ့လေရင်ပြန်ဝဲလာတဲ့အချိန်တရုတ်ဘက်ကအချက်ပြမီးတွေပြန်ပြီးတော့ပစ်ခတ်တယ်။အဓိကကတော့တရုတ်ကဒီဘက်မှာတရုတ်အချမ်းဆိုတဲ့အချက်ပြတာပေါ့။တရုတ်ကတော့ဒီအချက်ပြမီးပစ်ပြီးတဲ့နောက်ပိုင်းမှာလေရင်ကပြန်လှည့်သွားပြီးတော့လိုင်ဇာဒေသအနီးကလမန်ရန်ကျေးရွာမှာဘုံကျဲချခဲ့တယ်။အဲ့ဒီနေရာကစစ်ဘက်နဲ့မဆိုင်ဘူး။ရသားပြည်သူလူထုတွေရှိတဲ့လမန်ရန်ကျေးရွာဖြစ်ပါတယ်။အဲ့ဒီမှာနေအိမ်တစ်လုံးသားကြောက်ရောက်ပောက်ကွဲပြီးတော့နေအိမ်ကတော့လုံးဝပျက်စီးသွားတယ်ပြီးတော့အင်ရှင်လင်မယားနဲ့စလုံးအသက်ဆုံးရှုံးသွားတယ်လို့သိရတယ်လို့ဦးစောဆန်းကပြောဆိုထားပါတယ်။လောက်ကိုင်မြို့လေကြောင်းတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့အသေးစိတ်မသိရှိရသေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။